မန္တလေးတိုင်းဒေသကြီးမှာမိုးတဲထန်စွာရာသွန်းခြင်းအေယာဝတီမြေကြီးခြင်း၆ရက်မြောက်ရီရှမ်းကျင်းတို့ကြောင့်ဒီနေ့ဆုံးဆိုင်ခင်အေကတတောင်း900ကျော်ပျက်စီးခဲ့ပြီးဆိုရှယ်မှုတန်ဖိုးအနေနဲ့ 1ဩဂတ်လ26ရက်နေ့မှာစတမလ26ရက်နေ့ထိပျက်စီးမှုအေက1　ရေရောင်း928တေအေကရှိခဲ့ပါတယ်။ဩဂတ်လ26ရက်နေ့မှာစတမလ26ရက်နေ့ထိရေမြုပ်ပျက်စီးအေကစုစုပေါင်းမှာ1900နဲ့20တေအေကရှိခဲ့ပြီးဆုံးရှုံးမှုတန်ဖိုး3000တောင်400ကျော်ရှိခဲ့တယ်လို့မန္တလေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနကဦးစီးအရာရှိဦးဝင်းကျိုင်ကပြောကြားခဲ့ပါတယ်။မန္တလေးတိုင်းမှာမြို့နယ်ပေါင်း10မြို့နယ်လောက်မှာယင်း
ဒီကအဲ့ဒီမှာကျွန်တော်တို့ဒီဆင့်ငိုင်မှာပြတ်တဲ့ဝိနန်းဧက96,560လောက်ပြတ်တဲ့ထဲမှာကျွန်တော်ဧကတရ1,760လောက်ကလုံးဝပြန်လည်ပြီးတော့ဆက်ပြပြပါပြီ။ဒီမဟုတ်မှာပြတ်တဲ့ဧက1,760လောက်ကလုံးဝပြန်လည်ပြီးတော့ဆက်ပြပြပါပြီ။ခုနောက်ပိုင်းကျွန်တော်တို့ဒီနောက်ပိုင်း3,000ပိုင်းမှာပြတ်တဲ့တရားဝင်မြင့်ရတဲ့ဓာတ်တို့ကျွန်တော်မြောင်းရေးစံတာ၊ချောင်းရေးစံတာတို့ကြောင့်ပြတ်တဲ
ကကျွန်တော်တို့ပြန်လဲဆက်ပြီးပါတယ်။အစားတို့ပြန်ဆက်ပြီးပါပြီ။အဲ့ဒါလည်းကျွန်တော်တို့မိုးစပါးပြန်ဆိုင်တာပါ။နောက်ဆောင်းသီးနာနေလည်းကျွန်တော်တို့နောက်ကျန်တဲ့ဧကတွေကပြန်လဲပြီးတော့မှဆိုက်ဖို့အစီအစဉ်နဲ့ထရေးပါညာပြင်ပေးပါပြီခင်ဗျာ။ပျက်စီးမှုဧကရီရဲ့ဧပြီလ1ရက်နေ့ကဩဂတ်လ15ရက်နေ့ထိရေမြုပ်ပျက်စီးမှုဧက1660တသမ44ဧကကိုမြို့စဘာနဲ့တက်မြေဩစာတွေထောက်ပံ့ပေးခဲ့ပြီးဖြစ်ပါတယ်။ဩဂတ်လ15ရက်နေ့ကစက်တဘာလ26ရက်နေ့ထိထပ်မံရေမြုပ်ပျက်စီးဧက4561ဧကကိုမြို့စဘာနဲ့တက်မြေဩစာများထောက်ပံ့ပေးခဲ့ပြီးထောက်ပံ့ရန်ကြန့်ရှိဧကမှာ361ဧကသာကြန့်ရှိတယ်လို့မန္တလေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနကသိရပါတယ်။ဒါအပြင်ယခုလ13ရက်နေ့က16ရက်နေ့ထိမိုးတဲထန်စွာရတော်မူကြောင်းမန္တလေးတိုင်းဒေသ၏အတွင်းရှိမြို့နယ်6မြို့နယ်မှာသီးနှံဆုံးစိုက်ခင်းဧက4581ဧကရင်းနှီးမြှုပ်မှုထပ်မံဖြစ်ပေါ်ခဲ့တယ်လို့မန္တလေးတိုင်းဒေသကြီးစိုက်ပျိုးရေးဦးစီးဌာနကသိရပါတယ်။